3D ချစ်များအားလုံးမင်္ဂလာပါနော်လာမယ့်တရက်9လ26ပေါ့နော်12ကြိမ်ပေါ့နော်ခုလာမယ့်12ကြိမ်အတွက်ဒီကနေ့ပြမှာကအပီးပေါက် site ပေါ့နော်အပီးပေါက် site ကလေးပါဒါဆိုရင်စပြီးတော့သွားမယ်နော်စပြီးတော့သွားမယ်ဆိုတော့ဒီမှာရှိတဲ့နှစ်ဒီမှာရှိတဲ့9ရနှစ်9နှလုံးပေါင်းမယ်နှစ်နဲ့9နဲ့ပေါင်းတော့ပေါင်းခြင်း9ခွန်ရဲ့နက်ခတ်ကိုယူထားတာ3ညခွန်3ညဆိုပြီးတော့ရထားတယ်ဒီနော်ဒါဆိုရင်အခုနောက်ထပ်တစ်လုံးကိုဆက်ပြီးတော့သွားမယ်ဒီမှာ8နဲ့9နဲ့နော်8နဲ့9နဲ့နှလုံးပေါင်းတော့လဲပေါင်းခြင်းခွန်နော်ပါဝါကနှစ်ဒီမှာနက်ခတ်ဒီမှာပါဝါယူတာနော်ပြီးတော့လို့ရှိရင်ဆက်သွားမယ်နော်တက်ခါပါလဲဆိုတော့ဒီမှာရှိတယ်မဝိုင်းပြတော့နှစ်နဲ့လေးနဲ့နော်နှစ်ကနှစ်ခါထပ်နေတယ်ဒါကြောင့်မို့နှစ်လေးနှလုံးပေါင်းတော့ပါရတယ်6နော်6ရဲ့ပါဝါသူကကျတော့တက်ပါနော်ဒါဆိုရင်တို့ထွက်ကနေကသူတို့3တန်းရဲ့အောက်ကပြင်လေးပေါ့နော်ခွန်3ည6ဟုတ်ပြီနော်ဆိုတော့တန်းတစ်လုံးစင်းနဲ့သွားပါမယ်နော်ဒီမှာခွန်3ည6ဒီပေါက်ဆိုင်တန်းတစ်လုံးစင်းနဲ့တို့သွားတယ်နော်ခွန်3ည6ပါဒါဆိုလို့ရှိရင်ကိုနောက်ထပ်တစ်ပင်ကိုဆက်သွားမယ်ပေါ့နော်နောက်ထပ်တစ်ပင်ကိုဆက်ရှာကြည့်ကြမယ်နော်ဒီမှာခုနတိုင်း6 3နှလုံးပေါင်းမယ်ပေါင်းချင်းပါရတယ်9ရဲ့နက်ခတ်ဆိုတော့သူက6ဆိုပြီးတော့ရတယ်ဟုတ်ပြီနော်ဒါဆိုရင်ခုဒီမှာက9 6ရဲ့6ရဲ့နှလုံးပေါင်းတော့ပေါင်းချင်းကတက်ရဲ့ပါဝါဆိုတော့သူက6ဆိုပြီးသွားမယ်တက်6ပေါ့နော်ဒါဆိုရင်ကိုသွားမှာက6ခွန်6ရဲ့ခွန်ရဲ့နှလုံးပေါင်းတော့ပေါင်းခြင်းက3ရဲ့ပါဝါဆိုတော့8ဆိုပြီးတော့သွားမယ်ရပြီနော်ဒါဆိုရင်ထွက်ကနန်းလေးကဒီမှာပေါ့နော်6တန်းတစ်လုံးစင်6ဆိုပြီးတော့သွားမယ်နော်ဒါဆိုလို့ရှိရင်ကိုနောက်ထပ်တစ်ပင်ပေါ့နော်နောက်ထပ်တစ်ပင်သွားမယ်သူပြီးသွားရင်ဒီမှာဒီ3လုံးတန်းကိုသွားမယ်ဆိုတော့ဒီမှာ9နှစ်ပေါ့နော်ဒီပင်9နှစ်နှလုံးပေါင်းတော့ခုနတိုင်းပဲခွန်ရမယ်ခွန်နဲ့နက်ခတ်က3ညဟုတ်ပြီနော်ဒါဆိုရင်ဆက်သွားမယ်ဒီမှာလဲ6တက်6ရဲ့တက်ရဲ့နှလုံးပေါင်းတော့ပေါင်းခြင်းခွန်9ပါဝါဆိုတော့နှစ်ပေါ့နော်ဒါဆိုရင်နောက်တစ်ခုက9 3ည9 3ညနှလုံးပေါင်းတော့ပေါင်းခြင်းက9ရဲ့ပါဝါ3ညဟုတ်ပြီနော်ဒါဆိုရင်ထွက်ကနန်းလေးဒီမှာတွားလာပေါ့နော်တန်းတစ်လုံးစင်မှာဒီမှာတို့ကထွက်ကနန်းက3ညခွန်3ညခွန်ဆိုပြီးတော့တွားပြီးစင်မယ်ပေါ့နော်ဒါဆိုရင်အခုလာမယ့်ပတ်အတွက်ဆိုရင်ခွန်ရဲ့4ရဲ့ပေါင်းတော့ပေါင်းခြင်းကပါရမလဲတက်ပေါ့နော်တက်ရဲ့နက်ခတ်ဆိုတော့ပါရမယ်8နော်ပြီးတော့ရင်ဒီမှာတက်ရဲ့8နှလုံးပေါင်းတော့ပေါင်းခြင်းက9ရဲ့ပါပါဆိုတော့4ပေါ့နော်ပြီးတော့လို့ရှိရင်ဒီခါကျတော့ခွန်8 5ပါပါဆိုတော့ပါလေ3ညအဲ့တော့တန်းတစ်လုံးစင်အပီးပေါက်တန်းတစ်လုံးစင်ဆိုတော့ကျွန်တော်ခဏလေးတွေကိုခြာကြည့်ပြမယ်ဒီတစ်ထိတ်ကနေသွားမယ်တစ်ထိတ်စီ9ရဲ့လေတိုင်းကို9နဲ့သွားမယ်နောက်တစ်ခါတစ်ထိတ်စီ9လေတိုင်းကိုဘာနဲ့သွားမလဲ3ညနဲ့သွားမယ်ဟုတ်ပြီနော်ပြီးရင်တစ်ထိတ်စီ9ပြီးတော့4လေတိုင်းကို9နဲ့သွားမယ်တစ်ထိတ်စီ4လေတိုင်းဘာနဲ့သွားမလဲ3ညနဲ့သွားမယ်တစ်ထိတ်စီဆက်ပြီးသွားရင်ဒီက8ထိတ်စီကိုသွားမယ်9လေတိုင်းကို9နဲ့သွားမယ်8ထိပ်စီနော်9လေတိုင်းကို3ညနဲ့သွားပါမယ်နောက်တစ်ခါ8ထိပ်စီ4လေတိုင်းကို9နဲ့သွားမယ်8ထိပ်စီ4လေတိုင်းကို3ညနဲ့ဒီကဏ္ဍလေးဒီမှာနော်4ကွက်8ကွက်ထွက်လာတဲ့ပြီးပေါက်ဆိုင်ကနေဒါကတော့ညီမရှာတွေ့ရညီမကျတဲ့ကိုချက်ပတ်ခြင်းဖြစ်ပါတယ်ကိုတို့မတို့အကြိုက်တူမဲ့ကျန်တဲ့သမက်ဆိုလိုက်ပြီးတော့ကစားကြပါအားလုံးပဲလာမယ့်ပတ်မှာစင်ပြေကံကောင်းပါစေဆုတောင်းပေးလိုက်ပါရရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်